မြန်မာနိုင်ငံကိုလွတ်လပ်ရေးရပြီးချိန်မှာ Federal ပြည်ထောင်စုတည်ဆောက်နိုင်မှုအတွက်လွတ်လပ်ရေးမရမီအချိန်ကလေးကတိုင်းရင်းသားခေါင်းဆောင်တွေအပါအဝင်နိုင်ငံရေးခေါင်းဆောင်တွေကအင်တိုက်အားတိုက်ကြိုးပမ်းတာတွေရှိခဲ့ပါတယ်။ဒါပေမဲ့ဒီကနေ့အထိ Federal ပြည်ထောင်စုကိုအကောင့်အထည်မပေါ်နိုင်သေးပါဘူး။ Federal ပြည်ထောင်စုတည်ဆောက်ဖို့အတွက်ရခိုင်ကဘာတွေလှုပ်ဆောင်ခဲ့သလဲ။လက်ရှိမှာရောဘာတွေလုပ်နေသလဲ။ရခိုင်ကဘာကြောင့်မအောင်မြင်ခဲ့တာလဲ။အတိတ်ကလှုပ်ဆောင်ခဲ့တာတွေကဘာတွေကိုသင်ခန်းစာယူနိုင်မလဲဆိုတာတွေကိုသိနိုင်ဖို့အတွက် Federal လှုပ်ရှားမှုမှာပါဝင်ခဲ့တဲ့ယခုလက်ရှိမှာလည်းပါဝင်နေဆဲဖြစ်တဲ့နိုင်ငံရေးခေါင်းဆောင်တွေနဲ့မေးမြန်းတင်ဆက်သွားမှာဖြစ်ပါတယ်။ဒီကနေ့ interview အစီအစဉ်အတွက်တော့ Slide Kip Kolian ကိုကျွန်မဖိတ်ခေါ်ထားပါတယ်။ Slide Kip Kolian ဟာဆိုရင် Federal အရေးလှုပ်ရှားမှုတွေ၊ချင်းဝီဒေတာအတိုင်းကိုပြည်내ပေးရေးအတွက်တောင်းဆိုခဲ့မှုတွေနဲ့ဥတ္တအရေးအခင်မှိုင်းရပြေចောင်းသားလှုပ်ရှားမှုစတာတွေမှာတက်တက်ကြွကြွပါဝင်ခဲ့တဲ့အတွက်သူ့ရဲ့ចောင်းသားဘဝမှာကလေးက1982ခုနှစ်မှာတစ်ကြိမ်1984ခုနှစ်မှာတစ်ကြိမ်ထောင်ကျခဲ့ပြီးရာသက်ပံចောင်းထုတ်ခံခဲ့ရသူဖြစ်ပါတယ်။သူဟာဆိုရင် Federal အရေးလှုပ်ရှားမှုတွေကိုဒီကနေ့အထိနှစ်ပေါင်း50ခန့်ဒီဇိုင်းမတ်မတ်လှုပ်ဆောင်လာခဲ့သူတဦးဖြစ်တဲ့အပြင်ချင်းအမျိုးသားတဦး CNF မှာလည်း2014ခုနှစ်ကအလှည့်ကျောက်ဥက္ကဋ္ဌဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်ရှင်။မင်္ဂလာပါ Slide Kip Kolian ရှင်။မင်္ဂလာပါတူမီဟုတ်ကဲ့ဒီကနေ့မှာတော့ဒီ Slide Kip Kolian ကိုကျွန်မကဒီနှစ်ပေါင်း50လောက် Federal အရေးလှုပ်ရှားမှုတွေကိုလှုပ်ဆောင်ခဲ့သူတဦးရဲ့ပေါ့နော်အနာဂတ် Federal ပေါ်မျှော်မှန်းချက်နဲ့အမြင်သဘောထားတွေကဘယ်လိုရှိတယ်ဆိုတာကိုမေးမြန်းသွားမှာဖြစ်ပါတယ်ရှင်ဟုတ်ဆိုတော့ပထမဦးဆုံးမေးဖို့အနေနဲ့ကျွန်မမေးချင်တာကပေါ့နော်ဒီလွတ်လပ်ရေးရပြီးချိန်မှာပေါ်လာတဲ့တဝက်တပြက် Federal အရကချင်၊ကယား၊ကရင်ရှမ်းစတဲ့ဒီလူမျိုးစုတွေကပြည်နယ်ရခဲ့တယ်ပေါ့။ဒါပေမဲ့ချင်းကကြတော့ချင်းလူမျိုးစုတွေအတွက်ကြတော့ပြည်နယ်မဟုတ်ဘဲနဲ့ချင်းဝိသေသတိုင်းအဖြစ်ရတယ်ပေါ့နော်။ဆိုတော့ဒီချင်းဝိသေသတိုင်းနဲ့ပြည်နယ်နဲ့ပေါ့။အဲ့ဒါကဘာကွာပါလဲရှင်။အဲ့ဒီအကြောင်းအရာနေအရင်ဆုံးရှင်းပြပေးစီချင်ပါတယ်ရှင်။ဟုတ်။ချင်းကောင်းဆောင်တွေကပင်လုံကြီးလာကမှာတော့သူတို့ပြောတာကမမပြည်မလည်းတော့ပေါ့မယ်နော်။လွတ်လပ်ရေးနဲ့အတူယူကြမယ်။ဒါပေမဲ့လွတ်လပ်ရေးယူပြီးရင်တော့ကျွန်တော်တို့နယ်ကိုကျွန်တော်တို့အရင်တိုင်းကိုရှိကြတဲ့အတိုင်းပေါ့နော်။ကိုနယ်ကိုကိုအုပ်ချုပ်သွားမယ်နော်။ပြည်ပြတော့ဗမာလာမအုပ်ချုပ်လဲဆိုတဲ့သဘောပေါ့နော်။တခါမှလည်းမအုပ်ချုပ်ဘူးဆိုတော့ဒါပေမဲ့လည်းဒီ infrastructure တွေစဖြစ်တဲ့လမ်းမဆက်တွေရေးလို့စေယုံတို့ကြောင်းတို့ကတော့ဒါဘို့ကနေလုတ်ပေးရမယ်ဆိုတာသူပြောခဲ့တာဟုတ်။ဆိုတော့ဖြစ်ပုံကဒီတွားခဲ့တဲ့ခေါင်းဆောင်တွေကဒီ Federal ဆိုတဲ့ရကလုံးကိုပေါ့နော်ကြီးကြီးကြကြเนาะအဲ့ဒီရှားနေကချင်းနေလို့ခေါင်းနားလည်းပုံမပေါက်ဘူးဒါပေမဲ့ခုနအဲ့လိုပြောလိုက်တဲ့စကားကိုတွက်ကြည့်တော့ဒါသူဆိုလိုတာ Federal ပြည်တော်ကဆိုလိုတာပဲလေเนาะအဲ့တော့ဒီဘောတရားတော့သိနားမလဲတဲ့သဘောမျိုးဖြစ်နေတယ်အဲ့မှာเนาะအဲ့တော့အဲ့ဒါနဲ့ဘုကြောင်ဆောင်လည်းယုံတာလည်းပါတယ်ပေါ့လေဘုကြောင်ဆောင်ခင်ဗျားတို့တိုင်းစီမှနေလို့ရှိရင်တော့ပတ်တက်ဒီချပီးတဲ့ခါမှာတတိပတ်လုံးကုန်သွားရင်လည်းထပ်ချပီးဝယ်နော်ပြည်နယ်ယူပြီးတော့တခါဘတ်ဂျက်တခါချပီးတာပြီးတော့ကုန်သွားတဲ့ကကွက်ကိုဆိုတော့ချင်းနေရာလည်းကြည်ရတာအိမ်ကတော့ဟို development ကိုအရေးစိတ်ပူနေတဲ့သဘောမျိုးဖြစ်နေတာဟုတ်နော်အဲ့ဒါနဲ့မိုးရွာဆောင်းကိုလည်းယုံတာလည်းပါတဲ့ခါကျတော့တော့တိတ်ပြီးတော့ပြည်နယ်ဆိုတဲ့ဒီ federal ဆိုတဲ့သဘောတရားကိုလည်းတိတ်ပြီးတော့နားမလည်တာလည်းပါတယ်အဲ့ဒါကြောင့်လည်းသူကအရွယ်တကူသဘောတူလိုက်တာပေါ့နော်တိုင်းဆိုရအောင်အဲ့ဒါနဲ့မိုးတုတ်လည်းကျသွားတဲ့ခါမှာကလေးကိုရပါပါခုဘာခုမဖြစ်မလားဘူးဖြစ်လာတဲ့ပြင်ဝိသေသတိုင်းအဖြစ်နဲ့ကတော့တော်တော်လေးကိုညှော့နေအောင်ခံခဲ့ရတယ်နော်ဒီတိုင်းပြစ်ထားခဲ့ခါကနော်ပြည်내ရေဆိုတော့မှအတူအောင်ဆိုပေမဲ့မြိုက်တာသေးတယ်ကျွန်တော်တို့အဲ့တော့ဒီပေါင်းပြမကျွန်တော်ဆိုကျွန်တော်တို့ကနောက်ကျကြံခဲ့တာဖြစ်တယ်အဲ့ဒီတိုင်းအစ်မနေခဲ့လို့နော်ဝိသေသတိုင်းကွာချကြရအလူအတူပြောရင်တော့အဲ့ဒါပဲပေါ့နော်ကွဲကွဲပြပြဆိုတာကတော့ तू ကတိုင်းဆိုတာကတော့တကယ်တော့ဆိုလို့ရှိရင်ပမာရဲ့အစိတ်ပိုင်းတစ်ခုဖြစ်သွားတာပေါ့နော်တော့သူ့ရဲ့ identity เนาะချင်းကတလျှောက်လုံးကို data ကိုကိုအုပ်ချုပ်ခဲ့တယ်เนาะဥပဒေလည်းကိုယ့်အကိုပြတ်ထားခဲ့တယ်ဆိုတော့ effect ကပျောက်သွားတာပေါ့လေเนาะပျောက်သွားပြီးတော့မမာရဲ့အစိတ်ပိုင်းတစ်ခုเนาะတက်တက်လုံးပဲပမာလည်းအောက်မှာနေခဲ့သလိုလိုပါလိုလိုလည်းဖြစ်သွားတယ်လေเนาะဆိုတော့တိကျပြည်တယ်လည်းရှိမှเนาะတိကျအုပ်ချုပ်ရေးကိုယ့်အကိုလည်းကိုယ်ပိုင်အုပ်ချုပ်ခွင့်လည်းရှိမှအခုတော့ပြတ်ထားတယ်ဆိုမှလည်းဒီပြည်နယ်ဟိုအခြေခံဥပဒေနဲ့ကိုယ့်အကိုပြတ်ထားနိုင်မှဒါကတကယ်ဟိုဒီ national self determination အပြည့်အဝရမှသာလို့သူကသူချင်းပြည်နယ်ဆိုပြီးတော့တော့တကယ်ထိုက်တိုက်တာရရှိပါဦးတိုက်ဆိုတဲ့ခါကျတော့တကယ်တော့ကျတော့တည်ရင်နေတယ်ပြည်နယ်ထဲကိုတည်ရင်နေတယ်နော်အဲ့လိုဆိုအပြိုင်ဘိုးဘိုးကလည်းကိုင်ချုပ်ကိုင်မှုကများတော့တာပေါ့ဗျာ
ဟိုအတိအကျပြောရမယ်ဆိုရင်လေကွာချမ်းကျက်ကနော်ဟုတ်ကဲ့ပါရှင်အဲ့လို့ဆိုတော့ဒီအရှင်းမှာပြောခဲ့သလိုပေါ့နော်ဟိုလွတ်လပ်ရေးရပြီးချိန်မှာပေါ်လာတဲ့တဝက်တပြက်ဖက်ဒရယ်ကြောင့်ဒီဖက်ဒရယ်အစ်စ်အမှန်ရအောင်ကြိုးပမ်းတာတွေလုပ်ခဲ့ကြရတယ်ပေါ့ဆိုတော့1948ခုနှစ်ပင်လုံစာချုပ်ရေးထိုးတဲ့အချိန်ကနေစပြီးတော့ဒီကနေ့အထိဒီချင်းတိုင်းရင်းသားလူမျိုးစုခေါင်းဆောင်တွေရဲ့ဖက်ဒရယ်အတွက်လှုပ်ဆောင်မှုတွေရောဘာတွေရှိခဲ့ပါသလဲရှင်အဲ့ဒါလေးလည်းသိပါစေဟုတ်အဲ့လှုပ်ဆောင်မှုကတော့အများကြီးတော့ရှိတယ်ဒါပေမဲ့ဒီထဲမှာအများကသိမသိတဲ့အပိုင်းတွေကိုပဲ highlight လုပ်ပြီးပြောသွားမယ်နော်ပထမဦးတော့အနေနဲ့ပင်လုံစာကျုပ်ထိုးပြီးတဲ့ခါမှာနော်အပိုက်ခုနှစ်ပေါ့ပင်လုံစာကျုပ်ရဲ့ပိုက်ခုနှစ်မှာဒီတောင်တန်းဒေသတွေမှာရှိတဲ့နေဆော့ဒေသတွေကနော်ဒီဒေမီဒီမှာဟိုကပဒီမိုကရေစီနိုင်ငံတွေမှာရရှိခံစားတဲ့အခွင့်အရေးဒီအကုန်လုံးအပြည့်အဝခံစားရမယ်ဆိုတဲ့နော်ပင်လုံစာကျုပ်အရာပေါ့လေရှင်းကောင်းဆောင်ကြီးဥဝန်တူမောင်ဥဆောင်ပြီးတော့1948နော်အဲ့ဒါလွတ်လပ်ရပြီးရင်နောက်တနေ့နောက်တလပဲနော်ဖေဖော်ဝါရီလမှာဒီဖလမ်းမြို့ပေါ့အဲ့မှာဖလမ်းမှာတော့မြို့တော်ပေါ့လေအဲ့မှာညီလာခံကြီးခေါ်တယ်လူပေါင်း9000လောက်တက်တယ်လေလို့ဘယ်တော့နေနော်နောက်ပြီးတော့ဒီမြို့နယ်စုတွေစုတယ်အဲ့မှာအစိုးရအများကြီးတွင်တွင်တော့ပေါ့လေအဲ့ဒီမှာတော့ထူပါတာအရေးကြီးဆုံးကတခုကဒီဒီမိုကရေစီစနစ်နဲ့တွားတော့မယ်နော်ပြည်လုံးစာချုပ်ရနော်အဲ့ဒါဖြစ်တဲ့အတွက်ဗရေဒရစ်စနစ်ဖြစ်တဲ့နော်ရှေးတုန်းကဗရေဒရစ်ဖြစ်တဲ့နော်တော်ဘွားကျင်းပြီမှာတော့စော်ဘွားလို့မခေါ်ဘူးအဲဖရမ်ဥကဒုဥပီရိုကျွန်တော်တို့ကဘာသာစကားနဲ့လဲကွာတဲ့ခါကျတော့เนาะဟိုတချင်မှာတော့ဒူဝါခေါ်တာ ਉ အဲအဲ့ဒီစနစ်ကိုเนาะချီအောင်ဘရေဒရစ်စနစ်ကိုဟိုဘာခေါ်မလဲဖျက်သိမ်းပြီးတော့เนาะခစ်တဒီမိုရီစနစ်နဲ့တွားမယ်ဆိုတော့အစိုးတင်သွင်းချက်ကိုသူတို့ဆွေးနွေးတဲ့ခါမှာတခဲနဲ့ထောက်ခံပြီးတော့အဲ့ဒီအစိုးကအောင်မြင်သွားတယ်เนาะခစ်တခုပြောင်းသွားတာပေါ့လေအဲ့တော့ချင်းပြည်ကအရင်ဆုံးဥဆုံးသူ့နယ်မှာနော်ဒီမိုဇီရဲ့မျိုးတွေကိုထားတယ်အဲ့မှာဟိုဖိုက်လိုက်တာပဲနော်သူရဲ့အုပ်ပြည်ကိုချလိုက်တဲ့သဘောအဲ့ဒါကဘာလဲဆိုတော့ဖီလီပီနိုစုကိုပြပြပြင်းနော်ဆက်လက်ထူထောင်နိုင်မှုအတွက်ကနအုပ်ပြည်စီမှုပဲနော်အဲ့တော့အဲ့ဒီနေရာတိုက်တိုက်ဆိုင်ဆိုင်အားလုံး၃ရက်ဟိုဆွေးနွေးပွဲမှာညီလာခံကြီးမှာအဲ့ဒီနေရာက20ရက်နေ့ဖြစ်နေတာနော်အဲ့တော့နောက်ပိုင်းမှာအဲ့ဒီနေကိုပဲချင်းမူသားနေလို့တတ်မှတ်တာဟုတ်နော်အဲ့ဒါကတမိုင်းမှာတော်တော်လေးကိုအရေးကြီးတဲ့အပိုင်းတစ်ခုရှိတယ်ဖြစ်တယ်เนาะနောက်တစ်ခုကဒီ60ခုနှစ်ပေါ့เนาะတောင်ကြီးညီလာခံပေါ့အဲ့မှာဒီ constitution ကြီးကမှားနေတယ်ပယ်တယ်မဟုတ်တပီတော်စနစ်ဖြစ်နေတယ်နောက်ပြင်မဖြစ်မယ်ဆိုရှာနေကခေါင်းဆောင်ပြီးတော့ဥဆောင်ပြီးတော့တောင်ကြီးမှာခေါ်တဲ့ညီလာခံမှာချင်းနေရလဲပေါင်ပြီးတော့အဲ့မှာเนาะ federal system မျိုးကိုကျွန်တော်ကျင့်သုံးရမယ်ချင်းကဥပဒေကိုလည်းပြင်ဆင်ပြတ်ထားရမယ်ဆိုရယ်မှာလဲတက်တက်ကြောကြောပါဝင်ဆွေးနွေးခဲ့တယ်။နောက်ပြီးတော့68 69ဘိုးချုပ်နေဝင်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကဲအခုတော့စပြီးတော့ဒီ constitution ဆွဲတော့မယ်နော်။အဲအချိန်ကဥပဒေမရှိဘဲနဲ့အုပ်ချုပ်လာတာဆိုတော့အဲ့တော့အကြံပေးကြပါဆိုတဲ့ခါမှာလက်ကားမတွေဘူးကျွန်တော်တို့တွေကနော်ကျွန်တော်ကြောင်းသားဘဝမှာ68 69ခုနှစ်မှာဒီကြောင်းသားတွေကောင်းဆောင်ပြီးတော့ချင်းကြောင်းသားတွေကောင်းဆောင်ပြီးတော့ချင်းလူငယ်များအကြံပေးတင်ပြချက်ဆိုပြီးတော့နော် federal စနစ်နော် democracy စနစ်ကိုကျွန်တော်ပေးဖို့နဲ့ချင်းဝိတေသတိုင်ကုန်လဲချင်းပြည်နဲ့ဖြစ်နော်ပြဟိုပါပေါ့တစ်စစ်မြင့်ပြီးတော့ပြောင်းပေးဖို့တော့တောင်းဆိုခဲ့တယ်ဆိုတော့အဲ့ဒီချိန်မှာတော့ဖယ်လိုဆိုခွတ်တွေ့ရေးဆိုပြီးတော့ဘုံကျိုးဟိုဒေဝဲကဟိုသူဆက်စားထားတာဟုတ်နော်ကိုလိုမိုက်တိုက်တာအဲ့ဒီချိန်မှာတရားဝီကိုတဲ့တဲ့ကိုတောင်းပြလိုက်တာအဲ့တော့ချင်းပြည်နယ်မှာလဲဒီစားကိုကိုလိုဟိုစိုက်ကိုစားလဲဖြတ်ဝေပြလိုက်တယ်ဆိုတော့သူတို့တကယ်တော့အဲ့စာနာခိုင်ဝဲချင်းပြည်နယ်မှာလာတဲ့ခါမှာတော့အဲ့စာတမ်းပေါင်း85စာတမ်းလောက်တင်ဖြစ်တယ်နေဆုံးပဲဆုံးကနေနော်ဆိုတော့အများတို့တင်ခဲ့တဲ့ပြည်နယ်ပဲအဲ့တော့နော်ဆိုတော့ percentage အဖြစ်ဆိုရင်85ရာခိုင်နှုန်းတော့ကချင်းပြည်နယ်ကနေလာတယ်လို့ပြောရမယ်ဆိုတော့အဲ့ဒါနဲ့ပြီးတာနဲ့သူတို့ကတီးပြုတ်တော့မယ်သူတို့ရဲ့မဆလာဟာကြီးကိုနော်ချင်းကဥတွေကိုတီးပြုတ်မယ်ဆိုတော့ကျွန်တော်တို့အဲ့ federal တောင်းခဲ့တဲ့လူတွေအကုန်လုံး50တော်နော်ကျောင်းသားရောအဲ့စစ်ဖက်ရောပါဒီမဲ့ဟာရီရောကိုဖားတာနော် mass arrest ပေါ့နော်အဲ့ဒါတခုရှိတယ်ဒါကမမရရနော်တွေ့တော့ပြုတ်ခဲ့ကြပေါ့နော်နောက်ပြီးတော့ကျွန်တော်တို့ပြပရောက်သွားတော့လေ1989ခုနှစ်မှာ Chin Forum ဆိုပြီးတော့အော်တိုဝါမှာကျွန်တော်ထူထောင်တယ်လေအဲ့ဒီနေရာမှာကျွန်တော်တို့ကအနာဂတ်ချင်းပြည်နယ်အတွက်နော်ဒီ constitution တို့ရော federal ချင်းတိတ်ပဲ constitution တို့ရောဆက်ဆွဲတယ်ချင်းနစ်လောက်နော် 50% ရောက်ခဲ့တယ်အဲ့ဒါကတော်တော်လေးအရင်ကတည်းကလည်းတော်တော်လေးလွှမ်းမိုးမှုရှိခဲ့တယ်နော်။ကျွန်တဲ့လူတွေကအကုန်လုံးအဲ့လိုလိုက်ရေးကြတော့လေ။ဒါတွေကထင်ရှားတယ်ကျွန်တော်တို့ရဲ့လှုပ်ရှားမှုတွေဖြစ်တယ်။လူတိလည်းနည်းနည်းနည်းတယ်။
เนาะเอ้อแล้วจังดาริโอไฮไลท์ไปลงไปပြောเลยจันดาริก็ดีคิดไปเนี่ยก็คิดลูกเนี่ยก็เลยตีมาเลยเนาะเราก็เลยปาวินผู้ดิเนาะဒီပိုင်းတော့တော့ဝဲဆိုရင်တော့ရမယ်ဒီပိုင်းเนาะဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဆိုတော့အခုပြောတဲ့အထဲမှာဒီခွဲထွက်ရေးနဲ့ပတ်သက်ပြီးတော့ပါခဲ့တယ်ပေါ့နော်ဆိုတော့ကျွန်မဒါနဲ့ဆက်ဆက်ပြီးတော့မေးချင်ပါတယ်ရှင်အဲ့ဒါကဒီအရင်ကာလတွေမှာ Federal လှုပ်ရှားသူတွေကဒီ Federal နဲ့ပတ်သက်ပြီးတော့ခွဲထွက်ခွင့်ကိုပြောကြပေမဲ့ဒီကနေ့ခေတ်မှာတော့ခွဲထွက်ရေးဆိုတာထက်ကိုယ်ကျွန်မကိုဖန်တီးရေးဆိုတဲ့ဒီကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုပဲပြောဆိုလာကြပါတယ်ပေါ့နော်ဆိုတော့ဒီ Federal အရေးလှုပ်ရှားမှုတွေကိုနှစ်ပေါင်းများစွာလုပ်ခဲ့သူတဦးအနေနဲ့ရောဒီခွဲထွက်ခွင့်နဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုဘယ်လိုနားလည်ထားပါသေးလဲရှင်ဟုတ်အမှန်ကတော့ခွဲထွက်ခွင့်ဆိုတာကဒီစာထဲမှာတာကြီးရတာပါเนาะအဲဒီကတောင်းခဲ့တာဘာဖြစ်လို့တောင်းခဲ့ကြလဲဆိုတော့ဒီ equality ပေါ့เนาะဓာတ်လူမှုကိုအမှားခံစေချင်လို့အဲ့ဒါကိုတောင်းခဲ့တာเนาะအဲ့တော့အဲဒီကတော့ဘိုးကျော်အောင်ဆန်းတို့ကလည်းလက်ခံတယ်เนาะဘာဖြစ်လို့လဲဆိုတော့ကိုယ့်ကွာကိုသူကလည်းဒီအတိတ်ကမှเนาะပူပေါင်းခိုင်းတာကိုမလို့ကျင်းဘူးလေเนาะမိမိရဲ့ဆန္ဒအလျောက်ပူပေါင်းတာကိုပဲလိုချင်တာ ው ကျွန်တော်တို့ကလည်းကိုယ်ဆန္ဒနဲ့ကိုယ်ပူပေါင်းလာတာဖြစ်တယ်အဲဒါကြောင့်ကိုယ်ဆန္ဒနဲ့ကိုယ်ပူပေါင်းတဲ့အတွက်ခွဲထွက်ခြင်းတဲ့ခါမှာလည်းကိုယ်ဆန္ဒကိုအချိန်ကြီးခွဲထွက်တယ်ရမယ်ဆိုရက်ဒါဒါနိုင်ငံကြီးယူဆတဲ့เนาะ theory နဲ့တွားတာ ው ဆိုတော့သူကဓာတ်လူမှုနဲ့တူပါတယ်ခွဲထွက်ရေးဆိုတာအဲ့เนาะဆိုတော့ဒါမဲ့တကယ်လက်တွေ့မှာကြတော့ခွဲထွက်မှုကတော့မလွယ်ပါဘူးเนาะအဲ့မလွယ်ဘူးဆိုတဲ့ဟာကြီးကပိုခက်တာပေါ့เนาะခွဲထွက်မှုမလွယ်တလို့เนาะဒီဖက်ဒရယ်မှာဆိုပြီးတော့တပီတော့စနစ်နဲ့အုတ်ချုပ်ဖိနေတာလေဖိလို့လည်းမလွယ်ပြမှုလေနော်အဲ့တော့ခွတ်တော့မလွယ်တာကကိစ္စမရှိဘူးအဲ့ဒီဖိနေတာမလွယ်တဲ့ခါကျတော့အကုန်လုံးကတော်လာကြတော့တာလေတော်လာတဲ့ခါကျတော့အကုန်လုံးတိုက်ပြီးပြတ်သွားတာပေါ့နော်ပျက်စီးကုန်တာပေါ့နော်အဲ့တော့တကယ်တမ်းဖိနေလာတဲ့ခါမှာတိုက်လာလည်းမခံတလို့ပမာတွေကလည်းမခံပါဘူးပမာတိုက်လာတွေကလည်းနော်အကုန်လုံးထချကြတာပဲအဲ့ဒါကြောင့်ဒီခွတ်တော့မခွေမဖြစ်နိုင်တဲ့ဟာကြီးပေါ့လေစာစာမှာပဲရှိပြီးလက်တွေ့လွတ်လွတ်ပြရတာဟာနောက်ပြီးတော့ဒီရှားနဲ့တရားနဲ့ကခွတ်တပိုင်ကိုရှိတယ်ဆိုပေမဲ့တကယ်တည်းသူခွတ်ပုတ်မကြိုးစားခဲ့ဘူးတရားဝင်เนาะအဲ့လိုရှိတယ်ဆိုတော့ဒီတကယ်လက်တွေ့မဖြစ်နိုင်တဲ့ဟာကြီးထက်เนาะလက်တွေ့ဖြစ်နိုင်တဲ့เนาะ self determination ကိုပဲပြန်လာမှန်ခွင့်ကိုပဲအုတ်ထုတ်ခွင့်ဒါတွေကိုလက်တွေ့ကြကြเนาะစိတ်ပါလက်ပါနဲ့เนาะကျွန်တော်ထူထောင်ရမယ်အကောင့်တယ်ပေါ်ရမယ်ဆိုလို့ရှိရင်တော့ဒီဟာပို့ပြီးတော့တင့်တော်ပါတယ်ဆိုတော့ဒီခေါ်တဲ့ကအခုတော့ပြန်မှာပို့ပြီးတော့အားကောင်းလာတာပေါ့နော်အဲ့ဒါပါပဲအဓိကတော့ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဆိုတော့နောက်တစ်ခုမေးချင်တာကဒီဗမာပြည်အတွက်ဖက်ဒရယ်မူသည်ရှစ်ပြည်နယ်မူဖြစ်တဲ့နယ်ဆိုပြီးတော့ပြောတာတွေကရှိခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒီရှစ်ပြည်နယ်မူကမြန်မာပြည်အတွက်ကတကယ်တင့်တော်တယ်ထင်ပါလားရှင်တင့်တော်တာမတင့်တော်တာတော့ဒါဒီဘေးလို့ရမှာပေါ့နော်ဒါပေမဲ့ရှစ်ပြည်နယ်မဟုတ်ဘူးဆိုလို့ရှိရင်တော့ဗမာခုနှစ်တိုင်းယူမှာလားဒါမှမဟုတ်ခုနှစ်ပြည်နယ်ယူမှာလားနော်ไอ้คนไต้สุรายีอ่ะดาบ่ยกနေဝင်ลุกขึ้นละดิอานาชินมหาบมาลูกดูอีเมียဖြင့်ไต้ดาเนี่ยกิมุตัดท่าတော့เนาะมหาบมาอานาชินบ่ยกနေဝင်ลุกท่าแก่เลยเนาะดีคนปี่เนี่ยซื้อหายีอ่ะเนาะลุกจะลุกจังดอมาล่ะเนาะคนปี่เนี่ยแน่ลุกมั้ยสูรุษิงดัดหลุบัวปัดไหนมะล่ะเนาะสร้อไอ้ล่ะสูรินเนาะดามหาบมาဒီအာနာရှိဘိုဒင်ဝင်းရဲ့လောင်းရိတ်အောက်ကနေမလွတ်မြောက်ကြသေးဘူးလို့ဆွတ်ဆွဲခံရတော့ပါပဲအဲ့တော့အထက်လွတ်တော့မှလည်းသူကနော်အများကြီးလွတ်ပဲအဲ့ခုနပြောတဲ့ခုနပြည့်တဲ့ဖြစ်တဲ့အတွက်ပမာလူမျိုးတစ်မျိုးတည်းဟိုကသူကအများဆုံးဖြစ်နေမှာအောက်တွတ်တော့မှအလိုလိုနော်လူဝေးလိုက်တော့မှဖြစ်နေအများဆုံးရပြီလားနော်တခါအပေါ်မှာသူကအများဆုံးယူပဲဆိုတိုင်းတိုင်းအတွက်မွတ်တက်နေပြီဘာမှလွတ်လို့မရဘူးနော်သူ့တဘောနဲ့ဘာမှလွတ်လို့မရဘူးအဲ့တော့ပမာပဲအများစုနဲ့အကုန်လုံးဖြစ်သွားရင်ဒီမိုကရေစီသွားအများစုအုပ်ချုပ်ရေးဆိုတာလေလုံးဝတုံမှန်တယ်လို့မဟုတ်ဘူးအများစုအုပ်ချုပ်ရေးတွေမဟုတ်ဘူးအ ਨੇ စုရဲ့ဟိုဘောအခွင့်အရေးမှာကာကွယ်ပေးရမယ်ဆိုရအောင်နော်အပြည့်ဝကာကွယ်ပေးထားမယ်ဆိုတာလည်းရှိသေးတာဘူးအဲ့တော့ဒီတိုင်းဆိုကာကွယ်လို့မရတော့ဘူးနော်အဲ့တော့တရားပါမလားနော်တပ်မလို့တကယ်ရှိပါမလားဆိုတာဒါတော့ဗမာပဲဆုံးဖြတ်ပါပဲနော်အဲ့မှာဒီဖိတ်လည်းလုတ်ကြပါပါနော်အဲ့တော့တင့်တော်တယ်မတင့်တော်ဘူးဆိုတော့အဲ့လိုပေါ့ဒီဖိတ်လုတ်ရင်းနဲ့ပေါ်လာလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဒါပေမဲ့ရှစ်ကြည့်တယ်ကတော့အမားတွေမှာလည်းလက်ခံတဲ့လူတွေတော်တော်များများရှိပါတယ်လက်မခံတဲ့လူလည်းရှိခေါင်းရှိပါပေါ့နော်အဲ့ဒါဆွေးနွေးနေတယ်ပေါ်လာပါပါဒီလိုကိုလိုဟုတ်လားနော်တေချာအပေးယူလုပ်ပြီးတော့ဆွေးနွေးရရင်တော့ပေါ်လာပါပါဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဆိုတော့နောက်ထပ်တစ်ခုမေးချင်ပါတယ်အဲ့ဒါကကြတော့မြန်မာပြည်မှာဆိုရင်လူမျိုးပေါင်း135မျိုးရှိတယ်ဆိုပြီးတော့ပြောကြရတယ်ပေါ့နော်ဆိုတော့မြန်မာပြည်ရဲ့ဒီ Federal ဒီအခုအချိန်မှာလူမျိုးအခြေခံပြီးတော့
今年快步标内来来系列数了，前马人有六秒入国榜，还是都没有系列数的，前马他那不得比了高，不如撇点内路前马的类型。哎，困难标嘞，困难大数了嘞，阿拉先路抓的，第二都是阿巴数了嘞，阿拉先路抓了呗。那前阿是都没有说，阿拉先路抓了，那公路几里我呀，估计是看的标牌数路线。第二路第二都是阿没有没信号的，迷路嘛，喏，前阿是都没有来没信号，喏。起码的 director group 哦，喏，有关巴达斯卡的，你还是了。巴达斯卡的那那关来，南美利亚的关多了。哎，老卢庙里的他们说的，哦，大哟啦，喏，哦，俺把毛拿回，喏，俺在东庙没标呢，俺在龙溪路，哦，他在龙溪路，喏，他在二八尾溪边，超庙老尾溪边，喏，青皮的爹妈我的，比爸妈青皮的爸和一家的，比比爸妈说喏，啊，小青路米粥路，古鸡路西了我的。那么金币嘞，对嘛？对咯，如果就要炒股了，没事嘛，直接亏了是。对咯，你怎么有你木突然嘞，比那油价嘛，说还大咯，那对不着的，喏。那如果怎么有嘞吧，没清楚了，喏，有亏了的吧？把它这个国家差那了，没事吧？喏，还那宝贝。OK， 哦，大妹妹，你在做呀？表你家啦，家了的哦 ，Federal 密码币 ，Federal 家的六秒，而且看米罗币呢，快步没七千步数秒了，表你家啦的七八的线。所以说，咱去保险的那个不落钱嘛的嘞，这 Federal 的密码币 ，Federal 的六秒个，而且看米罗七千的落钱嘛的啦。好，哎，那个撇的那么撇的那天，过得买也不落嘞，是吧？没目的的哦，都啊 ，US 的话有多几米了 ，US 嘛的有啊，你嘛的啊，六秒七不看不，然后就来去不看的不哎路。包括标嘞利息嘞哩，哎啦，楼啊都都买多嘞，包括说，我原来嘞妈妈滴滴加加，我苦路不要，喏，我雇佣路不要，喏，低价一包嘞，雇佣路不要，他买一样嘞，低价的了，好，他买一样呀，钱都不要出来个，低价嘛，西路嘞，钱到咱低价路，靠他那边西个呀，喏，个钱低价路靠他边，相比路靠他那边，喏，个印尼币嘞，说标嘞那边西个呀，喏，哎啦。都啊，都是比较好的，喏。那一开下来都嘛，这个 B 嘞老婆五 ，B 老婆五多。喏 ，Empire 嘞，喏，摩尔嘞都嘛，都 Empire 嘞都，喏，喏，都 T 那嘞都，喏，北京嘞都 D 那嘞都是啦。说，哎呀的叫哎不给力，这个这的叫，喏，他买不给力，这的把目的没有，都没有这个嘞分了出来了哦。妈妈那边说嘞，都啊都这个是啦呗，不是的啊，妈妈呗，喏，哎啦嘛呗，你看，喏。说旅游期间订的啦，然后别啊订多么嘞，哦，不是会订多的啦，是吧？不那说嘞，哦，不出于你嘞，怪别吃那了嘛，不的。旅游的旅游嘞，是没，但是养鸡没，喏，我爸妈旅游的旅游嘞，是没，是说打，哦，不出于你那，你嘞，喏，比那台湾嘛薄，喏，我就不聊。下面哎，那里啊，旅游的嘞，我比少他了，撇得多，喏，哎呀，旅游期间嘞，反正没撇得嘛嘞。OK， 好，先，所以今晚老宋没跟没进来嘞。哎啦，假如阿古来西马索因 ，NUCC 噶 charter 主题啊，办个那不转健身耶稣开的啵？喏，怎么讲个嘛嘞？federal 期间乌布雷木匠耶稣大部周边都还没路标他来去吧的先。所以 NUCC 噶破上部周边里的哪个 federal 呢？不得路过，是啷个不联系你呢？不路阿将标进马的来先。阿将伊了标进阿不是啵？那是做 NUCC 啊做。年年的高寿大了，伢子就那路平安的记得住的包里，对那嘛咯，走路嘞，哦，路里面嘞我们走，对那嘛嘞，等于说路了么路，我都加嘞，哦，反正咯，走路啊，收费哪块嘞，块嘞来标嘞，啊，滴滴加加呗，然后白路路收费比如说来八嘞，但今天嘛收包高上不嘞，哦，我上不白嘞，说啦，那哎嘛交易多呗，哦，交易多呗，哎那叫你不不暖暖包喏。这两种呢，你不要多来呀嘞。这可能你啊，人你啥的哈，喏，不不弄弄皮嘛嘞，把它 block 嘛，喏。N T U B 做啥呢？酷酷去 N U G 做啥呢？做嘞。哎嘛，哎去嘛 ，M P U 我嘞，罗德马的怎么搞的？喏，啊酷，你 C R P H 呢？新旅游嘛做嘞，哎把它 block 嘛 ，N C U B 做啥呢？酷 N U C C 呢？啊，这我的 body 啊，别看是准备，喏。哎呀，你嘞，对俺那有的呢，对俺的呢。把皮肉 N N T U B 出来，掏开了，把皮肉撸啊开了的，喏，到那你肋骨嘞都掏开了，喏。不然咯，做我工作没出来呀，腰也的没落步，喏。那都出不来，
เนาะดาวน์ไลท์ทุกขระเนี่ยตื่นมูเนี่ยตาวินคามูตาวินมูရှိတယ်เนาะไอ้ปอมาไปตะคัดทับပြီးတော့เนาะတစ်ဖွဲ့ဒီတစ်ဖွဲ့ဒီကနေတူးတူးဒီလှုပ်ပြီးတော့တပါဝတိရှိဦးเนาะနောက်ပြီးတော့ဒီတွေးမှုရှိဦးเนาะအပေါင်းအတွေးမှုဆဲနောက်ထပ်၄ယောက်เนาะတကယ်အလုတ်လုံးမဲ့လူเนาะလုတ်လုတ်တက်တဲ့လူဘယ်သူဖြစ်ဖြစ်ဘယ်ဖွဲ့ရဖြစ်ဖြစ်သူတူးထပ်ပေါင်းတော့၁၀ဦးတပါဝတိရှိဦးနဲ့အတွေးမှု၁၀ဦးနဲ့ဆိုတော့အရင်ကခိုင်ခိုင်မာမာဖြစ်သွားတာเนาะနောက်ပြီးတော့တအူးတယ်เนาะ United Front နဲ့တွားတာじゃんเนาะဆိုတော့အောက်မှာရှိတဲ့ဒီအစုဖွဲ့တွေကလည်းသူရဲ့ဟောခေါ်လဲဥက္ကရာနဲ့တွေ့မှုတယ်လေတောင်းလိုက်ဖွဲ့စည်းထားတာဆိုတော့တာဝန်ယူမှုတာဝန်ခံမှုတွေအပြည့်အဝရှိတယ်အရင်ခိုင်မာတယ်เนาะဆိုတော့ဒီဘာခေါ်မလဲ Front လည်းဖြစ်တယ်เนาะသူ align ပေါ့เนาะ sorry align ပေါ့ Front လည်းဖြစ်တယ်เนาะပါခေါမလဲဒီဟိုတတ်ဦးလည်းဖြစ်တယ်နောက်ပြီးတော့ပါလီမန်လည်းဖြစ်တယ်ဟောအဲ့တော့ပြန်လည်လာစီဒီကလက်ထီလဲသူတို့အဲ့မှာ NTUB ကိုမာဒီထက်တဲ့ဝင်ပါခဲ့တယ်နော် policy ဘိုင်းကိုခြင်ခဲ့တယ်ဥပမာဟိုဟာဒီပေါ့ဒီဒီတပါပတိအဖွဲ့ဝင်တွေလည်းအသက်ထင်ရှားရှိနေကြတာပဲနော်သူတို့လည်းတိုင်ပင်ကြီးယူချင်းယူမယူချင်းနေခိတာမရှိဘူးအ ਨੇ ဆုံးတော့တိုင်ပင်ကြီးကိုလိုတယ်အဲ့တခုကတော့ကျွန်တော်အလေးနဲ့ဟိုဟာအကြံပြုချင်တယ်ကြတဲ့အသေးစိတ်တွေကတော့ကျွန်တော်တို့ဟိုသူကဖြွေးဖြွေးလုံးလို့ပြောတယ်လေဟောအဲဖြွေးနေဦးမယ်သူတို့ပုံလေးဖော်ဦးမှာပဲဟောအဲ့တော့ဒီခါလာမှာဒီချိန်မှာဒါလေးတခုတော့အကြံပေးကြပါလေအလေးနဲ့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ပါရှင်ဆိုတော့ဒီနေ့ကျွန်တော်တို့ဆွေးနွေးခဲ့ရတဲ့ပတ်သက်ပြီးတော့ဖြည့်စွက်ပြောချင်တာရှင်ပြောပြပေးကြပါရှင်အဲပြောကြဆိုတော့အဓိကတော့ပင်လုံနဲ့ပတ်သက်ပြီးတော့ပြောချင်တာပေါ့လေပင်လုံဆိုတာကိုလူတွေကတော်တော်များများကနားမလည်ကြဘူးနော်တကယ်လို့ဆိုနားမလည်တာဘာဖြစ်လို့လဲဆိုတော့ဟိုဗမာကောင်းဆောင်တွေကเนาะဗမာပြည်သူတွေကိုနားလည်အောင်လဲချက်မပြဘူးသူတို့ကိုယ်တိုင်လဲနားလည်ပုံမပေါက်ဘူးเนาะခုကြမှာစပြီးတော့ပင်လုံစာချုပ်ဆိုတာပါလဲဆိုတာစပြီးတော့လေ့လာကြလာကြပြီးတော့ခုကြမှာနည်းနည်းလေးနားလည်စာပြုတ်လာတာပဲရှိတယ်တကယ်လက်လက်ဆိုင်ဆိုင်နားမလည်သေးဘူးအဲ့တော့အဲ့ဒါကိုလုပ်ဖို့လိုတယ်เนาะဘာလို့ပင်လုံဆိုတာပင်လုံမှာပေါ်လာတာမဟုတ်ဘူးပင်လုံစာချုပ်ဆိုတာသူ့ဘာကနေပေါ်လာတာမဟုတ်ဘူးเนาะကပားနဲ့ခြီးပြီးတော့လေအဲ့ကာလမှာကစားဆုံးဒီဘာစားဆုံးဒီကလုံးက decolonization ပေါ့ colony စနစ်ဖျက်သိမ်းရေးပေါ့เนาะဆိုတော့နှစ်ပေါင်းရာနဲ့ချီပြီးတော့เนาะဒီ colony စနစ်တွေကသူပြင်ဒီလူဖြူတွေပေါ့လေဥရောပသားတွေလူဖြူတွေကကမ္ဘာအနှံ့တော့ဟိုပြန့်ကျက်ပြီးတော့လေလူပြနိုင်ငံတွေလိုက်သိမ်းတာအဲ့ဒီကနေမှဒီကမ္ဘာကျင်းညာရပစ်ပြခဲ့တယ်ပေါ့လေเนาะအဲ့တော့ဖိနှိပ်ခါတဲ့အသိမ့်ပိုက်ခါတဲ့ကကြာတော့ခါကြတော့တော်လန်းကြတာပေါ့เนาะအဲ့တော့အဲ့တပေါက်တရာတော့ကြော်လာပြီးတော့ဒီအမေရိကန်တို့ဘာလို့ကလဲသူတို့ကိုယ်တိုင်လည်းလွတ်မြောက်လာတာလीเนาะကိုလိုနီကနေဆိုတော့အမေရိကန်လည်းပါဝါတစ်ခုဖြစ်လာတဲ့ခါကျတော့ဒီဒုတိယကမ္ဘာစီဖြစ်တဲ့ခါမှာလည်းဒါဒီကိုလိုနီတွေတူကြီးနဲ့ဖြစ်လာတာပဲเนาะဆိုတော့ခါကျတော့အမေရိကန်ကဒီရူးဇဗဲလ်နဲ့ဒီအင်္ဂလန်ကချာချယ်နဲ့သူတို့သဘောတူညီလို့တစ်ခုရှိတယ်အတ္လန္တစ်ချာတာလို့ခေါ်တယ်အဲ့မှာသူတို့ကဘာသဘောတူလဲဆိုစစ်ကြီးပြီးသွားရတော့ကိုလိုဂျီစနစ်ကိုဖျက်သိမ်းမယ်เนาะအဲ့တော့သဘောတူခဲ့တယ်ဒါမှသာဒီကမ္ဘာကြီးကြီးရမယ်ဆိုပြီးတော့အဲ့တော့အဲ့တွေ့တာဘာလို့လဲဆိုတာเนาะလူမျိုးတွေလူမျိုးတွေပါ self determination ရှိရမယ်ကိုယ်ပိုင်ပြတ်ထမ်းနိုင်ကိုရှိရမယ်ဆိုတာသူတို့သဘောတူခဲ့တာဖြစ်တယ်ဒါပေမဲ့အဲ့မှာကတော့ကမ္ဘာကဒါ ID မဖြစ်သေးဘူးเนาะတရားမဝင်သေးဘူးနောက်ပြီးတော့ကုလသမားတွေပေါ်လာတော့မှကုလသမားချာတာတွေမှာ UN ချာတာတွေမှာအဲ့တော့ထည့်လိုက်တဲ့ခါကျမှဒါတကမ္ဘာလုံးနဲ့တက်ဆိုင်သွားတာဖြစ်တယ်အဲ့တော့အဲ့ခေတ်မှာ UN ရဲ့เนาะကုလသမဂ္ဂရဲ့တကယ်အရေးကြီးဆုံးတာဝန်ကအဲ့ဒါပဲကော်လိုနီဖျက်သိမ်းရေးပဲဆိုတော့ကော်လိုနီဖျက်သိမ်းရေးအတွက်လူမျိုးတွေလူမျိုးတွေမှာကိုယ်ပိုင်ဟိုပြတ်ထမ်းမယ်ကိုရှိရမယ်ကိုယ်ပိုင်ပြတ်ထမ်းမယ်ကိုဆိုတာကလည်းတိကျကိုယ်ပိုင်ပြတ်ထမ်းခွင့်ရှိတဲ့နိုင်ငံလားဒါမှမဟုတ်ပြည်တော်စုထဲမှာရှိတဲ့เนาะဟိုလူမျိုးလားအဲ့ဒါတမျိုးရှိတယ်လေ internal နဲ့ external လေတော့ကျွန်တော်တို့ဆိုရင်တော့ဒါ internal ပေါ့နော် self determination ရှိရမယ်ဆိုရဒါကဘုကြောက်ဆာကဟိုတကယ်မျိုးချစ်ပုံကိုလည်းဖြစ်တယ်မျိုးချစ်ပုံကိုလည်းဖြစ်တယ်ဆိုတော့သူကဒါတွေကိုတရားလေ့လာတဲ့လူအဲ့တော့သူကအဲ့ဒါကိုသူကတေးသေးချာချာလေ့လာပြီးတော့ဂက္ခနာနာနားလည်တဲ့အတွက်တိုင်းတိုင်းတောင်းဆိုရယ်ကိုယ်ပဲပြတ်ထားပိုင်ကိုယ်ကိုယ်ပဲအုတ်ချုပ်ကိုသူကလက်ခံခဲ့တာအဲ့တော့ဗမာအတွက်လက်သိရေးကြည့်တယ်အဲ့လိုလုံးလိုက်လို့ရှိရင်ဗမာပြည်တော်စုကလည်းဗမာလူမျိုးကလည်းဂုံတိတ်ကရှိမယ်ငင်းကြိုင်လည်းရှိနေမယ်။ဟောငင်းကြိုင်လည်းမပြည့်ဘူးတသက်လုံးဟိုကကြီးလုံးနေမယ်။နောက်တိုက်ပြည်လည်းတုတ်တယ်ပဲ။နောက်ဂုံတိတ်ကရှိတဲ့လူမျိုးတစ်မျိုးအနေနဲ့လည်းဖြစ်လာပဲ။ဒါတူကမျိုးချစ်ပုံကိုတယောက်ဖြစ်တဲ့အတွက်
အဲ့လိုတော့ဟိုအမျိုးမျိုးကြီးကြီးနဲ့လုတ်ခဲ့တာနော်တိုင်းပြည်တစ်ပြည်မှာလူမျိုးတစ်မျိုးမှာနော်အင်မတန်ကံကောင်းပါနော်နှစ်ပေါက်တစ်ထောင်မှာလူပြောက်ပဲပေါ်တာနော် visionary leader ဆိုတာအဲ့လိုကံကောင်းခဲ့တဲ့နိုင်ငံမှာဘုတ်တောက်ဆန်လုတ်ခဲ့တဲ့အဲ့ဂရိကဝတ်တွေကိုနင့်ချလိုက်တာဖျက်ဆီးပလိုက်တယ်နော်ဥရောပစာဖျက်ဆီးပလိုက်တာနော်ဥချန်တူကဘုတ်တောက်လက်ကြဆုံးတော့အဲ့မှာဂျူးလုံးပေါက်ကိုဖျက်ဆီးသွားတာပဲဥချန်တူကဲဥချန်တူကဲကြည့်ပြလိုက်ဆိုတော့ဒီကောင်းတဲ့စီကိုပြလိုက်တာနော်တကယ်တော့ဟိုပါတလားလို့တော့နေလာနေတာပေါ့အိန္ဒိယမှာအိန္ဒိယမှာနေလာကြမလို့ဘုတ်တောက်ကသူကဒေါ်တယ်နော်ဒါတိုက်ပြီးခေါင်းဆောင်အနေနဲ့သူကတိပိတာဒါရီကအောက်လုံးဆိုတာတိပိတာအဲ့တော့အဲ့မှာကိုလိုဆာတရှိခဲ့တာ။နောက်ပြီးပူဆိုးတာကအဲ့လွတ်တိုင်ယူလုံးကတက်တက်တာတိုးတဲ့ဟာပါနော်။ဝင်ကြီးရတောင်ချိပစိုးတယ်နော်။တခါတည်းဘိုးကျော်အောင်ဆန်းချမှတ်ခဲ့တဲ့လမ်းစဉ်တိုင်းဒီတိုင်းပြည်ကိုတိဆောက်ပါပြီဆိုတဲ့ဟာပါတယ်နော်။ကြံ့ကြင်တဲ့ဟာပါကိုချက်နော်။နောက်ပြီးဘိုးကျော်အောင်ဆန်းရဲ့ဟိုတိဆောက်ခဲ့တဲ့စီလုံးကြီးယူရုံလည်းဆက်တဲ့ထိန်းသွားမယ်ထိန်းသိမ်းသွားမယ်ဆိုတာ။ဒါသူတို့ကိုယ်တိုင်ဂရိပြုခဲ့တာနော်။အဲ့တော့ဒီဂရိကဝတ်တွေကိုတောက်လျှောက်ချိုးဖောက်လာတဲ့တွေ့ဒီနေ့ကျွန်တော်တို့ကတိုင်းတပြည်လုံးကပင်လုံးတိစာကိုထိတယ်နော်ကျင်းလုံးတိစာထိတဲ့အတွက်ပင်လုံးကိုပြန်လာကြပါလို့ကျွန်တော်ဟောကြည့်တယ်နော်ပင်လုံးကကနနာနေလာကြပါဒီဟာအတွက်ဂျန်တီတွေကတိစာလေ့လာပြီးတော့ movement နော်လှုပ်ရှားမှုကိုတိစာလုပ်ပါအတွေးခေါ်တိုက်ပွဲကိုလုပ်ဆင်းရဲကြပါနော်ဟိုတော်လိုင်းတစ်ခုလုပ်တယ်ဆိုတာကအတွေးခေါ်မှာပါပဲလုပ်လို့မရအောင်နော်လေထုံတဲ့ခါမှာထုံသွားမှာပါပဲထုံလို့မရအောင်ထုံသွားမှာပါပဲထုံအရာပဲထိမယ်နော်ဘာမှဟိုအတိအမှန်ဖြစ်လာမှာမဟုတ်ဘူး။အော်တွေးခေါ်ပါပါပဲ။တနတ်တရားဆောက်ပစ်လာတာ။ပြီးတော့လည်းဒီမြောက်လောက်မြောက်လောက်ပဲပြန်ဖြစ်မှာပဲเนาะ။ပင်လုံကိုနားမလည်လို့ရှိပင်လုံကိုပြန်မတော်လို့ကတော့ဒီပင်လုံကြိမ်စာနေကျွန်တော်တို့ဘယ်တော့မှလွတ်မြောက်မှာမဟုတ်ဘူး။အဲကြောင့်ပင်လုံပြန်သွားကြရအောင်လို့ကျွန်တော်ဖိတ်ခေါ်ကြည့်ပါတယ်။ပင်လုံပြန်သွားတယ်ဆိုတဲ့ခါမှာသူကပင်လုံက1947အတိတ်ပါလေမဟုတ်ဘူး။အတိတ်ပါမဟုတ်ဘူး။ကျွန်တော်ပြောတာဟာ။အဲပင်လုံရဲ့အတိတ် 47 လောက်တိုင်းလားခေါင်းဆောင်တွေနဲ့ဘုတ်ကြောင်စားနဲ့မြင်ခဲ့တဲ့ဆူဆူရှာရှာရှင်းရှင်းလင်းလင်းကိုမြင်ခဲ့တဲ့အဲ့အနာကကြီးကိုပြန်သွားဖို့ပြောတာနော်တာယာတဲ့ခီလုံးနဲ့နော်တုတ်တက်တဲ့အပီတော်သူ့ကြီးကိုကျွန်တော်ပြန်သွားဖို့ကျွန်တော်ဖိတ်ခေါ်ကြည့်တာနော်အဲ့ဒါတော့ကျွန်တော်အလေးနဲ့ဆုံးပြောကြည့်ပါတယ်နောက်ပြီးတော့အဲ့ဒီလိုကြမ်းကြင်နဲ့နော်ဟိုကြမ်းကြင်နဲ့အပြင်ဒီရောင်မရှိတဲ့လူတွေကိုကျွန်တော်ပြောပြခြင်းလဲမာနုမဟာဘာနုကပန်းချံတွေမှာရှိတဲ့နော်ဒီလူလိုက်တောက်တိုင်မှာတော့ဖတ်ကြည့်ကြပါနော်အဲ့ဒါရှိတယ်နော်ကပ္ပတိအဲ့ဒီလူကိုသူကတန်းတင်ထားတာနော်ဘုကျောင်းဆန်းလမ်းစဉ်ဘုကျောင်းဆန်းလမ်းစဉ်ကဘာရှိလို့တော့ဒီပင်လုံစာကျုပ်နဲ့ပင်လုံစာကျုပ်ကိုနဲ့ပြီးရတဲ့ဒီအတိုင်းရေးဆွဲမဲ့ဒီဘာခေါ်မလဲ constitution ကိုရေးဆွဲဖို့အတွက်လမ်းညွန်ခုနှစ်ချက်ရှိတယ်အဲ့ဒီမှာလည်းပါတယ်အကုန်လုံးတွေ့ principle တွေအဲ့ဒါအကုန်လုံးအဲ့မှာတောက်တိုက်ပါရှိတယ်နော်တွတ်ကြည့်ကြပါနော်အဲ့တော့အဲ့ဒီလောက်ထိခိုင်ခိုင်မာမာရှိပြီးတော့ဖုံးပွဲထားတာနော်ဘာမခေါင်းဆောင်တွေကဘာမပြည်သူအတိမပေးဘူးနော်အရှုတ်ဝဲထားတာအဲ့တော့အရှုတ်ဝဲချက်တွေပေါ်ထုတ်ကြပါပေါ်ထုတ်ကဘာဒိဥ္စာကတိုင်းပြည်ရဲ့အခြေခံအုပ်ပြည်ဖြစ်တယ်နော်ဒီအုပ်ပြည်ကြီးကိုပါနော်ပြစ်ပယ်ထားခဲ့တယ်ကိုတိုင်းပြည်ရဲ့ခေါင်းဆောင်ကိုရဲ့ဖခင်ကြီးနော်နောက်ပြီးတော့ဒီပြည်တော်စုကိုထူထောင်ခဲ့တဲ့နော်တိုင်းသားဖခင်ကြီး founding father တွေကိုနော်တစ်သက်ဖောက်ခဲ့တာနော်ဒါတွေကိုပြန်နောင်ရကြပါဝန်ခံကြပါအော်ပြီးတော့အကုန်လုံးလည်းအဲ့လိုတန်းတစ္ဆာပြန်ဆိုကြပါအတူတကွာပေါ့ဗျာအဲကြောင့်ဗမာရေးလည်းမဟုတ်ဘူးဗမာရောတိုင်းသားအကုန်လုံးပြန်ပြီးတော့ဂရိတစ္ဆာပြန်ဆိုကြပါလို့ကျွန်တော်ဂရိနဲ့တိုက်တွန်းခြင်းလေဒါမှသာဒီကျွန်တော်တို့ပင်လုံးကြည်သားနေလူမြောက်မှာဖြစ်တယ်လူမရှိတော့မြောက်လောင်းမြောက်လောင်းဒီမှာဒီကြီးလေကောင်မှာကျွန်တော်တဝဲလည်းလည်းဖြစ်နေပါပဲနော်လမ်းပြောက်နေပါပဲအဲ့ဒါကိုပြောချင်ပါတယ်ဟုတ်ကဲ့ပါရှင်အခုလိုမျိုးအချိန်အများကြီးပေးပြီးတော့ဖြည့်ပြီးလို့ကျေးဇူးအများကြီးတင်ပါတယ်ရှင်ကျွန်တော်ကျေးဇူးတင်ပါတယ်ရောက်ဝင်ရတဲ့အတွက်